အားလုံးပဲမင်္ဂလာပါရှင်စုပြည့်ကိုဖိတ်ကြားထားတဲ့အရက်ဆက်ဆုံးအနံရုပ်ရှင်ဇာတ်ကားယူထူဘောစီတက်ရောက်ခဲ့ပါတယ်။အာဒီဘက်မှာဆိုရင်မိုင်းဆန်ကိုလည်းတွေ့ခဲ့မိုင်းဆန်အရင်လှနေလို့ကြည့်ရတာချိုးတယ်လို့လည်းပြင်းရှာရှာဝိုင်းတစ်ခွက်လို့ပဲ။ဒါဆိုကျမကိုဝိုင်းလို့ပဲခေါ်ပါ။ဝိုင်းဒီကမှာဂျူလီယာဇာတ်ကောင်အဖြစ်တရုပ်ဆောင်နဲ့မေလီရဲ့သဘင်ပုံစံမိတ်ကပ်fashion ပေါ့เนาะအားလုံးอ่ะဆိုရင်လုံးဝပြင်းရှရှဝိုင်းတစ်ခွက်ပုံစံမျိုးကိုပုံဖော်ထားနိုင်တယ်ပြီးတော့ဒီဝိုင်းဆိုတဲ့ character ကိုပေါ့เนาะပြပြဖြင်းဖြင်းတရုပ်ဆောင်နိုင်ပါတယ်အပြင်ကမေလေးရဲ့ပုံစံနဲ့အေးအေးဆေးဆေးလေးနဲ့အဲ့လိုမျိုးအရင်ကြီးကြီးပုံစံလေးပေါ့เนาะအဲ့ဒီ character နဲ့လုံးဝကွဲထွက်နေတဲ့ဝိုင်းဆိုတဲ့ character ပေါ့ဂျူလီယာဆိုတဲ့ character ကိုတရုပ်ဆောင်ထားပါတယ်အရန်မိုက်ပါတယ်သူတွေလဲသူတို့ကဂျူလီချစ်တူရေမမเนี่ยเฉยทับปอกมันไม่ติดเลยหวยเว้ยหลุลูซาမျိုးအန်ဒီကပတ်ပိတ်မထားနိုင်အန်ဒီပြမရှင်းနေတော့ကျမသမီးကိုညင်းလိုက်တယ်တားရှင်ရဲ့အိမ်ဆိုလို့တကူးတကလာချင်းရွှေများထွက်နေလာရှယ်လီမင်းရမင်းအပြစ်မှာဘာတွေပဲလုပ်လို့အမေကိုအန်ဒီစင်နိုင်မမယ်လို့ဒီတို့ရဲ့အမှုပညာတပါအောင်လဲဒီကမှမြင်အောင်မှာပဲဖြစ်ပါရှင်ရင်းစောင်ပထားယောက်ျားတယောက်ရဲ့မာနကိုခြာနေပြီးရလာရလာရှင်တို့ကျေးစားအဆင့်လောက်တောင်မရှိရဲ့ယောက်ျားအတွက်အချစ်ဆိုတာတန်မိုးရှိသေးလို့လားအော်ဒီကျေးစားလဲချစ်တတ်တယ်လေအော်တန်စားဒီမှာဟက်ကငါခန္ဓာကိုယ်ပဲရရင်ရငါအချစ်ကိုညစ်တက်လုံးရဒါပေမဲ့အဲ့ဒီခန္ဓာကိုယ်ပဲရရတော့ငါကျင်နေတယ်ကွာဘလို့နီးနေရရကျင်နေတယ်ကွာမင်းကြောင့်ငါစိတ်ထိခက်ရပေါလင်ကများနေမင်းကြောင့်အခွင့်လို့ရပေါလင်ကများနေမင်းကြောင့်ငါယောက်ျားကုန်သေးကလည်းတစ်စက်မှမရှိဘူးကိုချင်းဒီစကားမှာဆောင်းအဖြစ်တရုပ်ဆောင်တဲ့ဒီချမ်းမောင်ကလည်းချစ်သူဘလောက်ပဲဆိုဆိုသူအရန်ချစ်ပေးရဲ့နောက်ပြီးတော့သူရဲ့ဒီခံနိုင်မှုတွေခွင့်လွတ်နားလည်ပေးမှုတွေနဲ့ limit တစ်ခုထိသူပေါ့နော်ချစ်ပေးရဲ့ပေါ့နော်အဲ့တော့ဆောင်းရဲ့အချစ်ကရောဂျူလီယာအပေါ်မှာဘယ်လိုမျိုးဆက်ပြီးရရှိမှာလဲပြီးတော့ဒီကရဲ့နောက်ထပ်အဓိကဆက်ကောင်တစ်ခုဖြစ်တဲ့အော်ဒီနီယာတရုပ်ဆောင်တဲ့တိုင်ရွန်ဟာဆိုရင်သူ့ရဲ့ဒီတန်ဖိုးအမြင့်ခန်းနေမှာလဲအရန်ကိုမိုက်တယ်သူ့ရဲ့အမိုက်ဆုံးစကားဆိုဒီဆောင်းရဲ့ကိုင်းမှာငါအစင်းနဲ့မင်းကိုမရနိုင်မှန်းသိရဲ့ဒါပေမဲ့မင်းရဲ့ခန္ဓာကိုရရင်တော့ငါချေနဲ့တက်ကွာဆိုပြီးပြောလိုက်တဲ့စကားအရန်မိုက်တယ်ပေါ့နော်ဆိုတော့ဒီကမှာတိုင်ရွန်လဲအကယ်ဒမီရပါစေဆုတောင်းပေးပါတယ်ปะทูเวนันไซนันไซเตียวเตียมาดีก้าရဲ့အရက်ဆက်ဆုံးအနန်းကဘသူအနန်းလဲပြီးတော့အေးချမ်းမောင်နဲ့မင်းမြို့တို့တတူးထိုးတဲ့အခန်းကိုအားလုံးမှတ်မိလိမ့်မယ်လို့ထင်ပါတယ်အဲ့ဒီခန်းမှာထိုးလိုက်တဲ့တတူးလေးကဒီဇာကားမှာဘလောက်တောင်အရေးပါဝင်နေမလဲဒီဇာကားကိုစက်တင်ဘာလ6ရက်နေ့မှာမြန်မာတနေငံလုံးမှာရှိတဲ့ရုံများမှာရုံတင်မှာဖြစ်တဲ့အတွက်တားရောက်ကြည့်ရှုနိုင်ပါတယ်။ဒီဇာကားကိုဖိတ်ကြားပေးတဲ့မင်းသမီးမင်းမြင့်မို့ရောထုတ်လို့ရထောင်ဝင်ရှိတဲ့လူတွေအားလုံးကိုဆုပြရနေပြီးအထူးပဲကျေးဇူးတင်ရှိပါတယ်။အောင်မြင်ပါစေလို့လည်းဆုတောင်းပေးပါတယ်ရှင်။အချိန်မရတဲ့ဒီလိုလူတွေရမ်းရှုံနေကြတဲ့ဟာမေလေးကနေပြီးတော့လည်းဆုပြီးအနမ်းချိုချိုလေးတဝင်ပေးခဲ့တဲ့အတွက်လည်းအမှတ်ရဖြစ်နေပါတယ်။အဲ့တော့မီလီလေအကယ်ဒမီရပါစေကေဆူယူထပ်မံစုခုပါစေဆုတောင်းပေးပါတယ်ရှင်အားလုံးထူပဲကျေးဇူးတင်ရှိပါတယ်ဆုပြေတော့နောက်ထပ် blog တွေမှာထပ်မံပြီးတော့送တွေ့ပါမယ်ရှင်တတ်တာ